တရားမထိုင်ခင်မှာပရိက္ခအမြဲတမ်းပြောမယ်အခုတရက်နှစ်ရက်တော့ဦးဇင်းကရှေ့ကချပြီးမယ်နော်နောက်3ရက်မြောက်နေကြရင်တော့ဦးဇင်းနဲ့အတူတူတန်ကြိုင်လိုက်ပြီးတော့ပရိက္ခဆိုရမယ်နော်အခု2ရက်တော့ဦးဇင်းကရှေ့ကတန်ပြီးမှာတတိယနေ့ကြရင်တော့ဦးဇင်းနဲ့အတူတူဗျာလိုက်ပြီးတော့ဆိုရမယ်အခုတော့ပရိက္ခလေးလိုက်ဆိုကြအောင်ဣမာယဓမ္မာနုဓမ္မပฏิပတ္တိယလောကုတ္တရာတရားဘုရားလျောသောသေဝပฏิပတ်ဖြင့်ဘုဒ္ဓံသာသစ္စာတိမြေရာရှင်ကို၎င်းအမင်းသာလေးရန်ကိုလေးရန်နိဗ္ဗာန်တရားဟုဆိုအပ်သောစေပါသောဘုရားတော်မြတ်ကို၎င်းတန်ကေသာအကထံလေးယောက်အလထံလေးယောက်ဆိုအပ်သောရှိရောက်သောပရမတ္ထအရိယာအန္တရောရှင်မြတ်အပေါင်းကို၎င်းဦးစေမီဦးသောပါ၏အရှင်ဘုရားဝလာအနန္တာ
Sajjawala Ananda Nam Sajjawala Ananda Nam Sajjawala Ananda Atebawe All Weezy Yadunai Nitai Jagono Gadawa Bono Amya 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 Yuro Mujaba Gadawa Bono Di Kose Nabya Yogi Tanga upon your Amuda Yogi Rio, Mudmi Yogi Rio Mimiro knit the Iria Bone Tainai Mare Mahabalin Quibirole Tainai Yuyu Timbalin Quile Tainai No Pachi Yule Tainuyare Jonjole Tainai Pasit Dudole Tainai Mare Mimi a chain to na Jaja Lao, Mabien Mabiawame, Iria Bone, Yuiche Biro Tanya. Now, Bebe Lepuali de Ma, Nyabe Lepuagali Teta. Bebe Lepualia Auga, Nyabe Lepualia Aboga. Now, Kali Le Mamata. Yanali Alessite later Sabi Amato Kingarea, Gongi Saw Matane, Mo Matane, Mo Matane, Sa Ato Kazaro, Gonli would dere libeta, Noma Ato Yene, Belubion Dwabo. Yellow lady Uro Abaya Chataba Yellow Zongan Mabene. Meloni de Zongan Beta Yen, Bemban Lime, Miayi Jala Lime. A young Alain Assem Bombandanani, Yesi de Mowen Yo Mia, Mialua Lidi Adaya Chata. Now Yogi do ye stake lady Uro, Timugli Pibola me Nadi Biazivo, Kai Nyobiro, Taja. Alo ascendent Pibi so ye. When Liga saw Bido, Pibi Mamma Shuba 20 Ligule, Pibi Mamma Toba. When Ligo Mamma Shu 20 Ligo Mamma To. When Ligo Mamma Shu 20 Ligo Mamma To. When Ligo Mamma Shu 20 Ligo Mamma To. When Line Nadibia Line Tide Aka Tide Lu Masigli Mabiba 20 Line
နာသီးပြားဒါမှမဟုတ်အထက်နှုတ်ခမ်းပြားကလေးနဲ့ထိတဲ့အခါသိတယ်လို့မှတ်ပေးပါအဝင်ထိရင်ထိတယ်လို့မှတ်ပြီးအထွက်ထိရင်သိတယ်လို့မှတ်ပြီးပါရှူဆိုင်တဲ့နေရာမှာနော်ညင်ညင်သာသာလေးရှူဆိုင်ပြီးအားထုတ်ရင်လည်းရတယ်ကိုပုံမှန်ရှူနေကြလေးအတိုင်းပဂရိနေသလိုပေါ့နော်တာမန်နေသလိုမျိုးရှူနေသလိုထုတ်နေသလိုလဲရှူလို့ထုတ်လို့ရတယ်ခပ်ပြင်းပြင်းခပ်တင်းတင်းလေးရှူလို့ထုတ်လို့လဲရတယ်အရှူပိုင်းကိုတော့ဦးဇင်းဘာမှအထူးမပြောလို့ပါဘူးဦးဇင်းတို့စွန်လွန်နီးရဲ့ရှူနီးကတော့ပြင်းပြင်းရှူပါတယ်ပြင်းပြင်းထုတ်ပါတယ်ဒါပေမဲ့ယောဂီတို့တွေကိုတော့ဦးဇင်းတို့ခွင့်ပြုပါတယ်မိမိအားရတယ်လို့နှစ်သက်တယ်လို့ပဲရှူပါထုတ်ပါနော်ပြင်းပြင်းရှူခြင်းလဲရှူပြင်းပြင်းထုတ်ခြင်းလဲထုတ်ဓမ္မမို့ရဲ့ညင်ညင်သာသာလေးပဲရှူမယ်ထုတ်မယ်ဆိုလဲညင်ညင်သာသာလေးရှူပါထုတ်ပါနော်ကိုအားရတယ်လို့ဟုတ်လားရှူနိုင်ထုတ်နိုင်ပါတယ်ခပ်ပြင်းပြင်းခပ်တင်းတင်းရှူတဲ့လူတွေပါလို့အဲ့လိုမရှူနိုင်တဲ့လူတွေကလည်းအပြစ်မမြင်ပါနဲ့ကိုလည်းကိုအားရတယ်လို့ရှူပါရှိုက်ပါနော်သူများတွေလည်းပဲအားရတယ်လို့ရှူပါရှိုက်ပါစေကိုနာသီးပြားကိုပဲထိတာလေးကိုပဲဂယုစိုက်ပေးပါသူများတွေဘယ်လိုရှူတယ်ဘယ်လိုရှိုက်တယ်ဟုတ်လားအဲ့ဓာတွေကိုအာယုံမဆိုင်နဲ့ကိုနာသီးပြားလေးကိုလေတိုးထိနေတာလေးကိုပဲအာယုံဆိုင်ပြီးတော့စောင့်ကြည့်ပေးပါကိုအလုပ်ပဲကိုကြိုးစားပြီးတော့လုပ်ပါအားရတယ်လို့ရှူပါရှိုက်ပါဒါပေမဲ့ကိုထိမှုလေးကိုသိနေပါစေအဝင်ထိတိုင်းလည်းသိပါစေအထွက်ထိတိုင်းလည်းပဲသိပါစေအဝင်ထိရင်ထိတယ်လို့မှတ်ပြီးအထွက်ထိရင်သိတယ်လို့မှတ်ပြီးအဲ့တော့ယောဂီတို့ကဘယ်လိုလေးမှတ်နေမလဲဆိုတော့ထိတယ်သိတယ်ထိတယ်သိတယ်ထိတယ်သိတယ်အဲ့ဒါလိုမှတ်နေမှာပေါ့နော်မြန်မြန်ရှူရရှိုက်တတ်တဲ့လူကလည်းမြန်မြန်ရှူရှိုက်ရတယ်ဖြည်းဖြည်းပဲရှူရရှိုက်တဲ့လူကလည်းပဲဖြည်းဖြည်းပဲရှူဖြည်းဖြည်းပဲရှိုက်ရတယ်ကိုနှစ်သက်တဲ့ရှူနှုံးတဲ့ရှူအဲ့ဒါဦးစင်အပြစ်မပြောဘူးဘယ်သူမှလည်းအပြစ်မပြောနဲ့ကိုအားရတယ်လို့ကိုရှူကိုအားရတယ်လို့ပဲကိုရှိုက်ထုတ်ဒါပေမဲ့ကိုနာသီးပြားမှာလေလေးတိုးထိတိုင်းတော့သိနေပါစေအဲ့ဒါကိုပဲအာယုံဆိုင်နေသူများအာယုံမဆိုင်နဲ့ငါဘေးကလူကလည်းရှူလိုက်တာကွာလို့အာယုံမဆိုင်နဲ့ကိုထိမှုလေးပဲကိုအာယုံဆိုင်နေကြတော့ဘသူတွေဘလောက်ပြင်းပြင်းရှူနေအဲ့ဒီအတန်ကြီးမကြားတော့ဘူးရဲ့ကိုနာသီးပြားထိမှုလေးပဲသိနေတော့မှာအဲ့ဒါလိုဖြစ်အောင်ကြိုးစားပြီးတော့ကိုနာသီးပြားလေတိုးထိတာလေးကိုပဲထိတိုင်းသိအောင်သတိပြုသတိထားပြီးတော့ကြိုးစားမှတ်ပြီးစမ်းပါကိုအလုပ်ပဲကိုကြိုးစားလုပ်ပါသူများအကြောင်းတွေမစင်စားနဲ့မတွေးနဲ့ကိုထိမှုလေးပဲကိုအမြဲသိနေပြီစေညင်ညင်သာသာလေးရှူလိုက်လို့နော်ညင်ညင်သာသာရှူတတ်တဲ့လူကကိုနာသီးပြားကိုလေလေးကညင်ညင်သာသာလေးထိသွားရင်လေညင်ညင်သာသာထိတဲ့အတိုင်းလေးဒါသိပေးလိုက်လေရှူထုတ်လိုက်တဲ့အခါမှာလည်းပဲညင်ညင်သာသာလေးပဲနာသီးပြားကိုတိုးထိသွားတယ်ဆိုရင်လည်းပဲအဲ့ဒီညင်ညင်သာသာလေးထိတဲ့အတိုင်းလေးဒါသိပေးလိုက်ပြင်းပြင်းတင်းတင်းရှူတတ်တဲ့သူများကြတော့ခပ်ပြင်းပြင်းခပ်တင်းတင်းလေလေးကနော်နာသီးပြားကိုခပ်တင်းတင်းခပ်ပြင်းပြင်းလေးထိသွားမယ်ဆိုရင်လေ
အဲ့ဒီတင်းတင်းပြင်းပြင်းထိတဲ့အတိုင်းလေးတာလိုက်ပြီးတော့သိပေးလိုက်ပါခပ်ပြင်းပြင်းလေးရှိုက်ထုတ်လိုက်လို့နာသီးပြားကိုတိုးထိထွက်တာလေးကခပ်ပြင်းပြင်းတိုးထိထွက်သွားရင်လည်းပဲအဲ့ဒီခပ်ပြင်းပြင်းထိတဲ့အတိုင်းလေးတာအလိုက်တင်လေးသိတာပေးလိုက်ကိုနာသီးပြားကိုလေးတိုးထိတာလေးတာသိနေပြီစီကျန်တာတွေဘာမှအာယုံမဆိုင်နဲ့ကိုဘေးကလူလည်းအာယုံမဆိုင်နဲ့ဘသူ့ကိုမှအာယုံမဆိုင်နဲ့ကိုထီမှုလေးပဲကိုအာယုံဆိုင်မြန်မြန်ရှူရတဲ့ရှိုက်တတ်တဲ့သူများကြတော့နော်ထိတယ်လို့မှတ်စိတ်ကနှလုံးဆိုလို့မရဘူးမြန်မြန်ရှူလိုက်တဲ့အခါကျထိမှုလေးတွေကလည်းမြန်တယ်လေထိနဲ့တောက်လျှောက်သွားတာအဲ့လိုမျိုးမြန်မြန်ရှူရရှိုက်တတ်တဲ့ပုံကူများကြတော့ဟုတ်လားထိအဝင်ကြတော့ထိတယ်လို့မဆိုတော့ဘူးထိလို့ပဲတစ်လုံးပဲဆိုလိုက်တယ်အထွက်ကြတော့လည်းပဲသိတယ်လို့မဆိုလိုက်တော့ဘူးသိဟုတ်လားထိဒါမြန်မြန်ရှူရဲရှိုက်တဲ့သူများဖြည်းဖြည်းရှူရဲရှိုက်တဲ့သူတွေကတော့ထိတယ်သိတယ်အဲ့လိုလေးမှတ်ဖို့ကိုထိမှုလေးပဲကိုအာယုံဆိုင်ဘသူ့ကိုမှအာယုံမဆိုင်နဲ့ကိုခန္ဓာကိုယ်ကြီးလည်းအာယုံမဆိုင်နဲ့နာသီးပြထိမှုလေးပဲအာယုံဆိုင်ငါလက်တည်းကဘလို့ဖြစ်နေတယ်ငါခြေတော်ကဘလို့ဖြစ်နေတယ်လို့တော့ဂယုမဆိုင်နဲ့သူများမပြောနဲ့ကိုခြေလက်အင်္ဂါတွေကိုဂယုမဆိုင်နဲ့ကိုဂယုဆိုင်ရမှာနာသီးပြမှာခဏတိုင်းပေါ်လာနေတဲ့ထိမှုလေးပဲအဲ့ဒီထိမှုလေးကိုတစ်ဆက်တည်းတစ်ခါတော့သိနေပြီစီထိတိုင်းနာသိနေပြီစီထိမှုသိမှုထိုနှစ်ခုတတိကြပြုပေးကြတတိကြပြုပေးကြအတတ်နိုင်ဆုံးလက်တွေခြေတွေကိုယ်တွေကိုငြိမ့်နေအောင်ထားပေးပါနော်မတတ်တာလို့လှုပ်ရတယ်ဆိုရင်တော့လှုပ်ပေါ့အတတ်နိုင်ဆုံးတော့ခန္ဓာကိုယ်ခြေလက်တွေခေါင်းတွေငြိမ့်နေပါစေငြိမ့်နေတော့ဘာဖြစ်တုံးဆိုတော့သမာဓိမြန်မြန်ရတာပေါ့နော်လှုပ်နေမယ်ဆိုရင်သမာဓိအရာနေမှာပေါ့ဒါကြောင့်ခန္ဓာကိုယ်လေးကိုငြိမ်သက်ကလေးထားပြီးနာသီးပြားကာယတကားလေတိုးထီတော့သိလိမ့်မယ်သိတဲ့အပေါ်မှာသတိပြုနေကြသတိထားနေကြမိမိတို့နှစ်သက်သလိုရှူပါရှိုက်ပါ
ကိုနာသီပြထိမှုလေးပဲအာယုံဆိုင်ပါထီတိုင်းသိပါသည်မြန်ရှူရရှိုက်တတ်တဲ့သူများကြထိမှုလေးရထိချက်လေးရမြန်လိမ့်မယ်အဲလိုမြန်လို့ရှိရင်လည်းပဲတချို့နှစ်ချက်စလုံးမဖမ်းနိုင်သေးဘူးအဝင်ထိတာရောအထွက်ထိတာရောနှစ်ချက်စလုံးမဖမ်းနိုင်မဲ့နေလေအောင်ပဲနှစ်ချက်စလုံးမမိရင်လည်းမိတဲ့တစ်ချက်ကိုပဲမိရမှတ်အဝင်တစ်ချက်ကိုမိနေဆိုရင်အဲ့ဒီအဝင်တစ်ချက်ကိုမိနေပြီစီအဝင်တော့မမိဘူးအထွက်ပဲမိတယ်ဆိုရင်အဲ့ဒီအထွက်ကိုထွက်တိုင်းမိပြီစီဒါမြန်ရှူတဲ့လူများအတွက်ပြောတာဖြည်းဖြည်းပုံမှန်ရှူနေတဲ့သူတွေကတော့အဝင်ထိတာရောအထွက်ထိတာရောနှစ်ချက်စလုံးမိအောင်ဖမ်းပါတချို့ဒီထက်တည်းမှာအခုအရှူတော်တော်မြန်တဲ့သူတွေလည်းတွေ့တယ်အရှူမြန်ရင်နှစ်ချက်စလုံးမိနိုင်ခဲ့တယ်ဒါပေမဲ့အလေးကျင့်ရလာရင်မိပါတယ်အလေးကျင့်မရသေးရင်တော့နော်အရှူမြန်တဲ့သူများမှာထိချက်တရားမြန်တော့အဝင်ရောအထွက်ကောနှစ်ချက်စလုံးမိနိုင်ခဲ့တယ်ဒါပေမဲ့အလေးကျင့်မှများလာရင်မြန်ရှူလဲပဲအဝင်ရောအထွက်ကောထိမှုနှစ်ချက်စလုံးဖမ်းနိုင်ပါတယ်ရှေးဦးစင်းပြောပြတဲ့အတိုင်းလေးသာနောက်ကလိုက်တာလို့နော်ခုမှအာထုတ်တာဖြစ်ပေမဲ့အာထုတ်တတ်သွားပါလိမ့်မယ်မကြခင်မှာအာထုတ်တတ်သွားလိမ့်မယ်တစ်ချိန်ထိုင်းပြီးရင်ကိုပဲနော်အာထုတ်တတ်သွားပါလိမ့်မယ်အဲ့တော့ဦးစင်းရှေးကပြောပြတဲ့အတိုင်းလေးသာနော်လိုက်နာပြီးတော့အာထုတ်ပေးကြအခုယောဂီတို့တွေကိုဦးစင်းခိုင်းနေတာကနာသီးပြားမှာလေတိုးထိတိုင်းသိဖို့လေးပဲအဲ့ဒါလေးပဲခိုင်းနေတာပါအင်မတန်ရိုးရှင်းလွယ်ကူတဲ့အလုပ်ကလေးပါဘာမှခဲရင်မရှိဘူးအသက်ရှူနေတယ်ဆိုတာလေကိုမွေးကလေးကရှူလာတာအခုမှပဲထူးထူးဆန်းဆန်းကြီးရှူတာမဟုတ်ပါဘူးနော်ပုံမှန်ရှူနေကြလေးအတိုင်းပဲရိုးတန်းလေးရှူရင်လည်းရတယ်အဲ့တော့ခါတိုင်းမှာတော့နော်ကိုမွေးကလေးကရှူလာတဲ့လေပေမဲ့လို့လေလေးဝင်သွားမှလည်းမသိဘူးထွက်သွားမှလည်းမသိဘူးနာသီးပြားနဲ့လေလေးနဲ့တူထိသွားမှလည်းပဲသတိမထားမိပါဘူးနော်တို့သတိမထားမိတာကများပါတယ်အဲ့လိုသတိမထားတာကိုနော်တချို့ဆရာတော်ကြီးများကဘယ်လိုပြောတော့ဆိုတော့အဲ့ဒါခွေးရှူကြောင်ရှူတာကိုနာသီးပြလေတိုးထိတာလေးကိုမသိဘူးလေလေးတိုးဝင်သွားတာတိုးထွက်သွားတာကိုမသိဘူးဆိုရင်အဲ့ဒါကြောင်ရှူခွေးရှူတာတဲ့ဘာဖြစ်လို့တော့ဆိုတော့ကြောင်တွေခွေးတွေလည်းပဲအသက်ရှူတာပဲဒါပေမဲ့အဲ့ဒီကြောင်တွေခွေးတွေဟာကိုအသက်ရှူလို့ရှူမှလည်းမသိပါဘူးထုတ်လို့ထုတ်မှလည်းမသိပါဘူးဝင်လေလေးနဲ့နာသီးပြနဲ့တိုးထိသွားပြီဟာလို့လည်းမသိဘူးထွက်လေနဲ့နှာသီးပြားလေးနဲ့တိုးပြီးထိသွားပြီးဟာလို့လည်းပဲသူတို့မသိကြဘူးတဲ့ဒါကြောင့်တချို့ဆရာတော်ကြီးများကနော်ကိုနှာသီးပြားလေတိုးထိတာမသိဘူးကိုဝင်လေလေးဝင်သွားတာမသိဘူးထွက်လေလေးထွက်သွားတာမသိဘူးဆိုရင်အဲ့ဒါခွေးရှူကြောင်ရှူတာနဲ့အတူတူပဲလို့မိန့်ခဲ့ကြတယ်အဲ့လိုဆိုယောဂီတို့လည်းပဲခွေးရှူကြောင်ရှူတာမျိုးမဖြစ်စေနဲ့နော်ယောဂီတွေရှူတယ်လို့ရှူပါနော်ယောဂီဆိုတာနိဗ္ဗာန်ရောက်ကြောင်းတရားတွေကိုကြိုးစားအားထုတ်နေတဲ့သူတွေကိုယောဂီလို့ခေါ်တယ်နိဗ္ဗာန်ရောက်ကြောင်းတရားတွေကို
ကြိုးစားပန်းစားအားထုတ်နေတဲ့သူမှယောဂီနိဗ္ဗာန်ရောက်ကြောင်းတရားအားထုတ်နေတယ်ဆိုရင်ကိုယောဂီမခေါ်သေးဘူးကြိုးစားတယ်ဆိုတာကပါသေးတာနိဗ္ဗာန်ရောက်ကြောင်းတရားတွေကိုဝိပဿနာတရားတွေကိုကြိုးကြိုးစားစားအားထုတ်နေတဲ့သူမှယောဂီလို့ခေါ်တာပေါ်ပေါ်တန်တန်အားထုတ်နေရင်အဲ့ဒါယောဂီမစစ်ဘူးအမိခံယောဂီပဲဖြစ်သေးတယ်တကယ်ကိုကြိုးစားပြီးအားထုတ်ပြီးဆိုမှတကယ်ယောဂီတဲ့အဲ့ဒါမှယောဂီအစစ်ကြိုးစားမှုမရှိရင်အဲ့ဒါယောဂီအတုယောဂီအယောင်တကယ်ကြိုးစားပန်းစားအားထုတ်နေမှယောဂီအစစ်ဖြစ်ပါတယ်အဲ့တော့အဲ့ဒီယောဂီတွေဟာတဲ့ကိုနာတိပြလေတိုးပြီးထိသွားတိုင်းသိနေအောင်ကြိုးစားနေရမယ်အဝင်ထိတာလေးလေသိလိုက်ရမယ်အထွက်ထိတာလေးလေသိလိုက်ရမယ်အဲ့ဒါလို့အဝင်ထိတာလည်းသိအထွက်ထိတာလည်းသိဒါမှမလို့ရှိရင်အဝင်လေးဝင်သွားတာလည်းသိအထွက်မှာလေးထွက်သွားတာလည်းသိအဲ့ဒါလို့သိအောင်ကြိုးစားပြီးအားထုတ်နေရင်အဲ့ဒါယောဂီပဲဗျာအဲ့တော့ယောဂီရှုပါအသက်ရှုရဲထုတ်တဲ့နေရာမှာယောဂီလိုကျင့်ပါခွေးတွေကြောင်တွေလိုမကျင့်ပါနဲ့ခွေးတွေကြောင်တွေကတော့ဘယ်တော့မှမသိဘူးသေးသွားတဲ့အထိမသိကြဘူးသူတို့အသက်ရှုလို့ရှိမှန်းသေးသွားတဲ့အထိမသိကြပါဘူးတရားအာမထုတ်တဲ့ယောဂီမဟုတ်တဲ့သူတွေလည်းမသိဘူးယောဂီဆိုရင်တော့ဝင်လေးထိတိုင်းလည်းသိရမယ်ထွက်လေးထိတိုင်းလည်းသိရမယ်ဒါမှမဟုတ်လို့ရှိရင်အဝင်မှာလေးတိုးဝင်သွားမှန်းသိရမယ်အထွက်မှာလေးတိုးပြီးတော့ထွက်သွားမှန်းသိရမယ်အဲ့ဒါလို့သိနေတဲ့သူသိအောင်ကြိုးစားနေတဲ့သူအဲ့ဒါယောဂီပဲဒါကြောင့်ယောဂီတို့ယောဂီတွေရှုသလိုရှုပါထိမှုသိမှုထိုနှစ်ခုတတိကြကြပြုပေးကြတတိကြကြပြုပေးကြထိတယ်သိတယ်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 မစိတ်ကလေးပါထည့်ပြီးမမေ့အောင်မစိတ်ပါထည့်ခိုင်းတာမစိတ်မပါပဲလေတာမန်ရှူးဆိုင်နေတာလေးကိုထိနေတာလေးကိုတိနေုံနဲ့မရဘူးလားရတယ်နော်ထိတယ်သိတယ်ထိနဲ့မစိတ်မပါပဲနဲ့ထိနေတာလေးကိုထိချက်တိုင်းကိုသိအောင်စောင့်ပြီးအသာလေးကြည့်နေရင်လည်းပဲရပါတယ်ဒါမှမဟုတ်တခါတည်းမေ့သွားတတ်တယ်နော်အဲ့ဒါလို့စောင့်ကြည့်ရင်လည်းတခါတည်းမေ့သွားတတ်တယ်မေ့ရုံနဲ့မကဘူးငိုက်သွားတတ်သေးတယ်အဲ့ဒါကြောင့်မို့လို့နောက်ထပ်ဝရိယတစ်ခုထပ်ပြီးတော့တိုးပြီးတော့မှတ်စိတ်ကလေးပါအထည့်ခိုင်းတာထိတယ်သိတယ်ဆိုရဲမှတ်စိတ်ကလေးပါထပ်ထည့်လိုက်တဲ့အတွက်ကြောင့်သတိမေ့ရောမှုဟာယောဂသက်သာသွားတယ်အိမ်ငိုင်မှုနဲ့သက်သာသွားတယ်ဒါဝရိယတစ်ခုထပ်ပြီးတိုးဖြည့်လိုက်တာပါမှတ်စိတ်ကလေးမပါဘဲနဲ့လည်းပဲအသာလေးထိတာလေးကိုထိတိုင်းသိအောင်စောင့်ကြည့်ပေးလို့လည်းပဲရပါတယ်တချို့ကမှတ်စိတ်ထဲမှာလားတဲ့
မထည့်လဲရတယ်ထည့်လဲရတယ်ထည့်တော့ဝရိယပူတာပေါ့တချို့ယောဂီငိုက်တယ်နော်သတိထားမြို့သားယောဂီတွေကလူငယ်ပိုင်းလေးငိုက်တယ်ယောဂီရှုပါနော်ထိတိုင်းလေးသိနေပါစေလို့ပြောတာပါအဲ့ဒီလိုခွေးရှုကြောင်ရှုမရှုနဲ့လို့သတိပေးတဲ့ဆရာတော်ကြီးကတောင်လေးလုံးဆရာတော်ဆိုတဲ့နော်ယဟန္တာအရှင်မြတ်ကြီးပါအဲ့တောင်လေးလုံးဆရာတော်ဆိုတဲ့နော်ကမ္မထမ်းဆရာတော်ကသူ့တပည့်တွေကိုအဲ့လိုလေးဆုံးမတာမင်းတို့ခွေးရှုကြောင်ရှုမရှုနဲ့ကွာကြောင်အောက်ကခွေးတွေကြောင်တွေကြီးစမ်းတယ်မင်းတို့လိုပဲရှုတော့ရှုနေတာပဲဒါပေမဲ့သူတို့မသိကြဘူးတဲ့သူတို့ရှုလို့ရှုမှမသိဘူးထိလို့ထိမှမသိဘူးတဲ့မင်းတို့အဲ့လိုမရှုကြနဲ့အဲ့တောင်လေးလုံးဆရာတော်ကြီးကသူ့တပည့်တွေကိုအဲ့ဒါလိုဆုံးမတယ်အဲ့တော့ယောဂီတို့လည်းပဲယောဂီရှုတယ်လို့ရှုကြပါထိတိုင်းသိအောင်အဝင်ထိတာလေးလည်းသိလိုက်ပါစေအထွက်ထိတာလေးလည်းသိလိုက်ပါစေထိတိုင်းသိပြီးတော့ဘာဖြစ်တုံးဆိုတော့စိတ်ကလေးတွေတည်ငြိမ်လာတယ်စိတ်ကလေးတွေဟိုဒီအတွေးတွေများမနေတော့ဘူးထိမှုဆိုတဲ့အာယုံလေးတစ်ခုတည်းအပေါ်မှာပဲစိတ်ကလေးကတီးနေတော့တယ်အဲ့ဒါကိုပဲတမာတိရလာတယ်တမာတိကောင်းလာတယ်လို့ခေါ်ပါတယ်အဲ့တော့ခုယောဂီတို့တွေနော်တော်လေးကိုတည်ငြိမ်လာပြီစိတ်ငြိမ်တော့ကိုယ်လည်းငြိမ်တယ်ယောဂီတို့ကိုယ်ကာယတွေငြိမ်သက်နေတာကိုကြည်ချင်းအဖြစ်စိတ်ကလေးတွေတော်ငြိမ်လာနေပြီဆိုတာသိရပါတယ်ဒါကြောင့်မကြခင်မှာသမထကနေဝိပဿနာကူးပြောင်းပြီးတော့မှဖြစ်တယ်စိတ်ကလေးငြိမ်အောင်လုပ်တာသမာဓိရှိအောင်လုပ်တာအဲ့ဒါသမထအကျင့်ကိုကျင့်တာပါအခုယောဂီတို့တွေအာနာပါနာနုဒ္ဒတိကမ္မထံလို့ခေါ်တဲ့နော်ဝင်လေထွက်လေထိမှုသိမှုလေးကိုမှတ်တာကိုအာနာပါနာနုဒ္ဒတိကမ္မထံလို့ခေါ်တယ်အဲ့ဒါဟာသမထကမ္မထံဖြစ်ပါလေစိတ်ကလေးငြိမ်အောင်လုပ်တာပါအခုယောဂီတို့စိတ်ကလေးအထိုင်လျောက်ငြိမ်သက်လာပြီဖြစ်တဲ့အတွက်ကြောင့်ကိုယ်တွေလည်းပဲတော်တော်လေးငြိမ်လာကြပြီမကြခင်မှာသမထကနေပြီးတော့ဝိပဿနာကိုကူးပြောင်းပြီးတော့မှဖြစ်တယ်အဲလိုသမထကနေဝိပဿနာကူးပြောင်းပြီးကနေကြရင်ဦးဇင်းကရှေ့ကနေတတိပေးမှဖြစ်ပါတယ်ဘယ်လိုတတိပေးမလဲဆိုတော့ယောဂီတို့အရှုရက်ခန္ဓာဆိုင်ဝေဒနာလိုက်ကြပါလို့အဲ့ဒါလို့တတိပေးမှဖြစ်ပါတယ်အဲ့ဒီမှာတတိပေးချက်အချက်၃ချက်ပါပထမတစ်ချက်ကအရှုရပ်ပါလို့ခိုင်းတာဒုတိယတစ်ချက်ကခန္ဓာစိုက်ကြပါလို့ခိုင်းတာတတိယအချက်ကဝေဒနာလိုက်ကြပါလို့ခိုင်းတာပါအဲ့ဒီအချက်၃ချက်ပါတဲ့တတိပေးချက်ကလေးဥစဉ်တတိပေးလိုက်တဲ့အခါမှာယောဂီတို့ဟာအဲ့ဒီတတိပေးချက်တွေနဲ့အညီလိုက်နာပြီးတော့
အားထုတ်နိုင်ဖို့ရာအတွက်နော်တချို့တွေကဦးဇင်းနဲ့အားမထုတ်ကြဘူးသေးဘူးဆိုတော့မသိကြသေးပါဘူးဒါကြောင့်အဲ့ဒီလိုသတိပေးလိုက်ရင်ဘယ်လိုအားထုတ်ရမယ်ဘယ်လိုဆောင်ရွက်ရမလဲဆိုတာသိအောင်အခုဦးဇင်းကကြိုတင်ပြီးတော့ရှင်းပြထားပါမယ်ယောဂီတို့တွေကဦးဇင်းရှင်းပြနေတော့မှထိတိုင်းလဲသိအောင်မှတ်ပေးပါဦးဇင်းရှေ့ရရှင်းပြတာလေးကိုလည်းပဲနားစိုက်ပြီးတော့ထောင်ပေးပါဦးဇင်းသတိပေးလိုက်ပြီးဆိုတာနဲ့တပြိုင်တည်းထက်ယောဂီတို့ကပထမဆုံးသတိပေးချက်လေးကိုလိုက်နာပြီးတော့လှုပ်ဆောင်ရမှာဖြစ်တယ်ပထမသတိပေးချက်ကဘာလဲဆိုတော့အရှူရပ်ပါလို့ခိုင်းတာပါအရှူဘယ်လိုရပ်မလဲဆိုတော့ဝင်လေလေးကိုသိမ့်ရှူပြီးတော့အရှူခိတ္တခဏရပ်လိုက်ဖို့ဖြစ်ပါတယ်အဲ့ဒီအရှူရပ်ထားတဲ့ကြိုက်ကလေးမှာယောဂီတို့ရဲ့စိတ်ကလေးကိုခန္ဓာရဲ့အနှံ့ပို့လိုက်ဖို့ဖြစ်ပါတယ်အဲ့ဒါလိုဆောင်ရွက်လိုက်တာကိုပဲအရှူရပ်တယ်လို့ခေါ်ပါတယ်ဟုတ်ပြီကအရှူတော့ရပ်တတ်ပါပြီဒုတိယသတိပေးချက်ဖြစ်တဲ့ခန္ဓာစိုက်ပါဆိုတာမှာဘယ်လိုများခန္ဓာစိုက်ရမလဲစိုးစိုးတော့ကဝင်လေလေးကိုသိမ့်ရှူပြီးတော့အရှူခိတ္တခဏရပ်တယ်အရှူရပ်ထားတဲ့ကြိုက်ကလေးမှာစိတ်ကလေးကိုခန္ဓာရဲ့အနှံ့ပို့လိုက်တယ်အဲ့လိုစိတ်ကလေးခန္ဓာရဲ့အနှံ့ပို့လိုက်တဲ့အခါကျတော့ယောဂီတို့ထိုင်းနေတာအတော်တန်ကြားနေပြီဖြစ်တဲ့အတွက်ကြောင့်ခန္ဓာထဲမှာနာမှုကျင်မှုထုံမှုကိုက်မှုခဲမှုတောက်မှုတင်းမှုရာမှုရံမှုညောင်းမှုညာမှုပူမှုအေးမှုတလုံးတရွရွတမွားနဲ့ဖြစ်နေမှုဒိတ်နဲ့ခုံးနေမှုဒုတ်နဲ့မြည်နေမှုအစရှိတဲ့ခံစားမှုဝေဒနာလေးတွေအမျိုးမျိုးတွေ့ရမှာဖြစ်ပါလေအဲ့ဒီတွေ့ရသမျှဝေဒနာတွေတဲကမှအထင်ရှားဆုံးအတိသာဆုံးဆိုတဲ့ဝေဒနာလေးတစ်ခုတည်းကိုပဲတတိကပြီးတည်တည်ချာချာစူးစူးဆိုင်ဆိုင်စောင့်ကြည့်ပေးဖို့ဖြစ်ပါတယ်အဲ့ဒါလိုအထင်ရှားဆုံးဝေဒနာလေးတစ်ခုတည်းကိုစူးစူးဆိုင်ဆိုင်စောင့်ကြည့်တာကိုပဲခန္ဓာစိုက်တယ်လို့ခေါ်ပါတယ်ဒီနေရာမှာခန္ဓာဆိုတာဝေဒနာကိုပြောလိုက်တာပါအဲ့ဒီအထင်ရှားဆုံးဝေဒနာလေးတစ်ခုတည်းကိုပဲတတိကပြီးတော့စူးစူးဆိုင်ဆိုင်စောင့်ကြည့်တာကိုခန္ဓာစိုက်တယ်လို့ခေါ်ပါတယ်ခန္ဓာလည်းစိုက်တတ်ပါပြီတတိယသတိပေးချက်ကဝေဒနာလိုက်ကြပါဟုတ်ပြီဝေဒနာဘယ်လိုလိုက်မလဲဆိုတော့စောစောတုန်းကနော်အထင်ရှားဆုံးဆိုတဲ့ဝေဒနာလေးတစ်ခုတည်းကိုပဲတတိကပြီးသေသေးချာချာစောင့်ကြည့်နေတယ်ဥပမာဆိုကြပါစို့ကိုယ်မှာအထင်ရှားဆုံးဝေဒနာကနော်နာတဲ့ဝေဒနာဆိုကြပါစို့အဲ့လိုဆိုရင်အဲ့ဒီနာတဲ့ဝေဒနာလေးတစ်ခုတည်းကိုပဲသေသေးချာချာစောင့်ကြည့်တပြန်အောင်နာလေးတွေတောက်နာလေးတွေလည်းပဲရှိမှာပေါ့ပူတဲ့ဝေဒနာအေးတဲ့ဝေဒနာလေးတွေလည်းတွေ့မှာပေါ့ဒါပေမဲ့နာတဲ့ဝေဒနာကြီးအထင်ရှားဆုံးဖြစ်နေရင်အဲ့ဒီနာတဲ့ဝေဒနာကိုသာသတိကပ်ပြီးတော့စောင့်နာကြည့်ပြီးတော့နော်အဲ့ဒီလိုစောင့်ပြီးကြည့်ရမှာဘယ်တော့ကြာကြည့်ရမှာတော့ဆိုတော့အဲ့ဒီဝေဒနာလေးကိုအစအလေအဆုံးနော်ဝေဒနာလေးကိုစောင့်ကြည့်ကစားနေပြီးတော့နောက်အလေပိုင်းလည်းကြည့်အဆုံးပိုင်းထိရောက်အောင်ကြည့်ဝေဒနာလေးမထင်မရှားပျောက်ကွယ်သွားတဲ့အထိအောင်စောင့်ကြည့်ပေးရမှာဖြစ်တယ်အဲ့ဒါလိုဝေဒနာလေးရဲ့အစရောအလေရောအဆုံးရောစောင့်ပြီးကြည့်တဲ့အခါကျတော့ဝေဒနာလေးရဲ့အစပိုင်းလေးကိုစောင့်ကြည့်ကစားတော့ဝေဒနာကမခံမရနိုင်အောင်နားနေတာမခံမရနိုင်အောင်နာတော့ပြင်ရမလို့ပြောင်းရမလို့ထားရမလို့နဲ့ကိုဖြစ်နေလိမ့်မယ်နော်ဒါပေမဲ့လို့မပြင်းမပြောင်းမထဘဲနဲ့အဲ့ဒီလိုဝေဒနာပြင်းပြင်းထန်ထန်မခံတော့အောင်နားနေတာလေးကိုမခံတော့အောင်နားတဲ့အတိုင်းလေးသိပေးနေအဲ့ဒါလေးကိုစောင့်ကြည့်ရတဲ့သိပေးနေဆက်ပြီးစောင့်ကြည့်လိုက်တဲ့အခါဝေဒနာရဲ့အလယ်ပိုင်းကိုရောက်လာတဲ့အခါကျတော့ဝေဒနာလေးကတဖြည်းဖြည်းနဲ့ယော့ပြီးသက်သာသွားတာလေးတွေ့လိမ့်မယ်အဲ့ဒါကြတော့ကိုကဝေဒနာလေးကခံတာတဲ့ဝေဒနာလေးဖြစ်သွားပြီကြည်စမ်းစိုးစိုးကဝေဒနာရဲ့အစပိုင်းလေးစောင့်ကြည့်တော့ကြတော့
မခံမရနိုင်အောင်နာတာအခုတအောင်လောက်လဲစောင့်လဲကြည့်ပြီးရောဝေဒနာလေးကတဖြည်းဖြည်းညော့သက်သာသွားတဲ့အတွက်ကြောင့်ခံတာတဲ့ဝေဒနာလေးအဖြစ်ပြောင်းသွားတယ်ဆိုတာအဲ့ဒါဝေဒနာရဲ့အပြောင်းအလဲလေးကိုသိလိုက်တာပေါ့ဝေဒနာရဲ့အစပိုင်းတုန်းကမခံမရနိုင်အောင်နာတယ်ဝေဒနာရဲ့အလယ်ပိုင်းလေးကိုစောင့်ကြည့်လိုက်တဲ့အခါကျတော့တက်တော့တက်တာလေးနော်ခံတာတဲ့ဝေဒနာလေးဖြစ်သွားတယ်ဆိုတော့မခံတာတဲ့ဝေဒနာဘယ်ရောက်သွားတော့ပျောက်သွားတာပေါ့ပြောင်းလဲသွားတာပေါ့နော်ခံတာတဲ့ဝေဒနာလေးအဖြစ်ပြောင်းလဲသွားတာကြည်စမ်းဝေဒနာလေးကမမြဲပါပဲလားအနိစ္စပါပဲလားလို့ယောဂီကသဘောပေါက်သွားမှာဖြစ်တယ်နော်အစတုန်းကမခံမရနိုင်အောင်နားနေတယ်အခုစောင့်ကြည့်လိုက်တဲ့အခါကျတော့ဝေဒနာလေးကတက်တော့တက်တာလေးဖြစ်သွားတယ်ဆိုတော့ဒါဝေဒနာလေးပြောင်းသွားတာပဲအဲ့ဒီဝေဒနာလေးတစ်မျိုးတစ်ပုံပြောင်းလဲသွားတာကိုပဲဝေဒနာလေးကမမြဲပါလားအနိစ္စပါလားလို့အဲ့ဒီဝေဒနာလေးရဲ့မမြဲတဲ့အနိစ္စလေးတွေ့မြင်လိုက်ရမှာဖြစ်တယ်အဲ့ဒီလိုမမြဲတဲ့အနိစ္စပါလို့လားလို့ယောဂီကဆင်ခြင်လိုက်မိပြီဆိုရင်အဲ့ဒါဝိပဿနာဉာဏ်ဝိပဿနာပညာဖြစ်သွားတာပါနော်ဝေဒနာလေးရဲ့ပြောင်းလဲမှုလေးကိုမမြဲတဲ့အနိစ္စပဲလို့ဆင်ခြင်သဘောပေါက်သွားတာဟာအဲ့ဒါဝိပဿနာဉာဏ်ဖြစ်သွားတာအဲ့ဒါဝိပဿနာပညာဖြစ်သွားတာပါတခါအလေပိုင်းလေးကတော့သက်သာသွားပြီဆက်ဆောင်ကြည့်ဝေဒနာလေးဒီဝေဒနာလေးကဆက်ရှိနေဆက်ဆောင်ကြည့်ဆက်ပြီးဆောင်ကြည့်လိုက်တာနော်ဝေဒနာလေးကရှားမရတော့အောင်ပျောက်သွားပြီဗျာဝေဒနာလေးဘေရောက်သွားပါလိနော်စောစောတုန်းကရှိသေးတယ်ခုမရှိတော့ဘူးအဲ့ဒါပြောင်းသွားတာပေါ့အဲ့ဒါဝေဒနာလေးရဲ့ပြောင်းလဲမှုအဲ့ဒါမမြဲတဲ့အနေစာပဲစောစောကရှိသေးတယ်အခုမရှိတော့ဘူးအဲ့ဒါဝေဒနာရဲ့ပြောင်းလဲမှုဖောက်ပြန်မှုပဲဒါဒီပင်လည်းမမြဲတဲ့အနေစာပဲလို့ယောဂီကဆင်ခြင်သဘောပေါက်လိုက်ရင်အဲ့ဒါဝိပဿနာဉာဏ်တစ်ချက်ပွင့်သွားတာပဲအဲ့ဒါဝေဒနာလိုက်နေတယ်လို့ခေါ်တာပဲအဲ့ဒါလို့နဲ့ဝေဒနာလေးရဲ့အစလေးအဆုံးသုံးချက်လုံးသိအောင်စောင့်ကြည့်ပြီးတော့ဝေဒနာလေးရဲ့ဖောက်ပြန်ပြောင်းလဲနေမှုလေးကိုသတိထားပြီးတော့ဝေဒနာလေးကအမျိုးမျိုးဖောက်ပြန်ပြောင်းလဲနေတာပါလားမတည်မြဲပါပဲအနိစ္စပါပဲလားလို့အဲ့လိုဆင်ခြင်သဘောပေါက်ပြီးသွားရမှာဖြစ်ပါလေအဲ့ဒါဝေဒနာလိုက်တယ်လို့ခေါ်ပါတယ်ယောဂီတို့အခုလောလောဆယ်တော့ထိတိုင်းသိအောင်ကြိုးစားနေတာဖြစ်ပါတယ်အခုဦးဇင်းသတိပေးပါတော့မယ်သမထကနေဝိပဿနာကူပြောင်းပေးပါတော့မယ်ယောဂီတို့အရှူရခန္ဓာစိုက်ဝေဒနာလိုက်ကြပါဝင်လေလေးကိုသိရှူပြီးတော့အရှူခိတ္တခဏရပ်လိုက်ပါအရှူရထားတဲ့ကြိုက်ကလေးမှာစိတ်လေးကိုခန္ဓာထဲလှည့်လိုက်စမ်းပါခန္ဓာထဲပို့လိုက်စမ်းပါခန္ဓာထဲမှာနာမှုကျင်မှုထုံမှုကိုက်မှုခဲမှုစောစောဥစဉ်ပြောတဲ့ဝေဒနာတွေမျိုးစုံတွေ့လိမ့်မယ်တွေ့သမျှဝေဒနာတွေတဲကအထင်ရှားဆုံးဆိုတဲ့ဝေဒနာလေးတစ်ခုတည်းကိုပဲတတိကပြီးတော့စောင့်ကြည့်ပေးလိုက်စမ်းပါကြိုးကြိုးစားစားစောင့်ကြည့်နော်ဝရိယမပေါ့နဲ့ကြိုးကြိုးစားစားစောင့်ကြည့်အဲ့ဒီဝေဒနာလေးကပြင်းထန်ခြင်းလဲပြင်းထန်လိမ့်မယ်နော်တက်တောင့်တက်တာလေးလည်းဖြစ်ခြင်းဖြစ်လိမ့်မယ်တက်တောင့်တက်တာလေးတွေ့ရတဲ့လူကလည်းအဲ့ဒီတက်တောင့်တက်တာလေးဒါသိနေပြီစီမခံမရနိုင်အောင်ဖြစ်နေတဲ့ဝေဒနာကိုကြည့်နေတဲ့လူကလည်းမခံမရနိုင်ဖြစ်နေတာလေးကိုပဲစောင့်ကြည့်ပြီးတော့သိနေပြီစီအဲ့ဒါဝေဒနာရဲ့အစပိုင်းလေးအစပိုင်းကနေပြီးတော့အလယ်ပိုင်းလေးထိရောက်အောင်ဆက်ဆောင်ကြည့်နောက်ဆုံးပိုင်းထိရောက်အောင်ဆောင်ကြည့်တယောက်နဲ့တယောက်ဝေဒနာလေးတွေကအစအလယ်အဆုံးကအချိန်ကာလတူမှာမဟုတ်ဘူးတချို့ယောဂီတွေမှာဝေဒနာလေးတစ်ခုတည်းကအကြာကြီးပေါ်နေတတ်တယ်တချို့ယောဂီများကြတော့ဝေဒနာလေးကတောင်းပဲပေါ်ပြီးတော့ဖြတ်ခနဲဆိုပျောက်သွားတာအဲ့လိုလည်းရှိတယ်ဒါတော့ဝေဒနာလေးတွေဟာယောဂီတယောက်နဲ့တယောက်
နော်ဖြစ်ချင်းဟာကြာချင်းဟာတူညီခြင်းမှတူညီမှာပါဘာပဲဖြစ်ဖြစ်ဝေဒနာရဲ့အစာပိုင်းလေးကိုလည်းသတိထားဘယ်လိုလေးဖြစ်သွားတော့သတိထားဘယ်လိုခံစားနေရတော့သတိထားဝေဒနာရဲ့အလယ်ပိုင်းလေးရောက်သွားတော့ဘယ်လိုခံစားရပြီလဲသတိထားကြည့်လိုက်အဲ့ဒီအစာပိုင်းနဲ့အလယ်ပိုင်းနဲ့တူသေးသလားမတူကွဲပြားသွားပြီလားမတူကွဲပြားသွားရင်အဲ့ဒါမမြဲတဲ့အနိစ္စပဲပြောင်းသွားတော့မမြဲဘူးပေါ့မပြောင်းဘူးဆိုရင်မြဲတာပေါ့မပြောင်းတဲ့ဝေဒနာလို့ဘယ်သူမှမရှိပါဘူးယောဂီဘလောက်ပဲများဝေဒနာမပြောင်းဘူးဗျာဆိုတော့ဘယ်တော့မှမရှိဘူးဝေဒနာအမြဲတမ်းပြောင်းနေတာယောဂီတို့စထိုင်တာစတော့ဘယ်နာလိုက်ကျင်လိမ့်မလဲအခုတော့နားလာပြီကျင်းလာပြီပေါ့အဲ့ဒါဝေဒနာပြောင်းလဲလာတာပေါ့ဝေဒနာဆိုတာပြောင်းလဲနေတာပဲဒါပေမဲ့အမြဲတမ်းနားကျင်နေမှာလားမဟုတ်ပါဘူးတောင်းကြရင်သူတက်တာသွားမှာပါပျောက်သွားမှာပါဘယ်ဝေဒနာမှအမြဲတမ်းပေါ်နေတာမရှိဘူးအဲ့ဒီဝေဒနာရဲ့အပြောင်းလဲလေးကိုမြင်အောင်ကြည့်ပါအဲ့ဒီဝေဒနာလေးရဲ့အပြောင်းလဲဒီပင်လျင်မမြဲတဲ့အနိစ္စဖြစ်တယ်ဘယ်သူရဲ့မမြဲတဲ့အနိစ္စတော့ဆိုတော့ကိုစောင့်ကြည့်နေတဲ့အဲ့ဒီဝေဒနာရဲ့မမြဲတဲ့အနိစ္စသဘောပါဝေဒနာရဲ့အပြောင်းလဲကိုဒီချာချာမြင်အောင်ကြည့်စိတ်တွေဘယ်မှမရောက်ပေးစေနဲ့ငိုက်လည်းမငိုက်ပေးစေနဲ့ဝေဒနာလေးကိုပဲဒီချာစောင့်ကြည့်ဒီချာကြိုးစားနော်ပေါ်ရောမလုံးနဲ့ဒီကိုကြိုးစားပြီးတော့ရောက်အောင်လာကြရတာနော်ခရီးဝေးရလာတဲ့သူတွေလည်းပါတယ်နီနာလာတဲ့လူတွေလည်းပါတယ်ကိုအိမ်အလုပ်တွေကိုပြစ်ထားခဲ့ပြီးတော့ပြောစရာကောင်းတဲ့နော်တင်ညာကြီးကိုပြစ်ထားခဲ့ပြီးတော့လာရတာအကျိုးရှိအောင်လုပ်ကြကြိုးစားကြပေါ်ရောမလုံးနဲ့အကျိုးရှိအောင်လုပ်တချို့များတထိုင်နဲ့ကိုတရားသူတစ်ချိန်ရသွားတဲ့ပုံကိုယ်ကြီးရှိတယ်ကိုလည်းကြိုးစားရင်ရနိုင်တယ်ပေါ်ရောတော့မလုံးနဲ့ဒီချာစောင့်ကြည့်ကိုစောင့်ကြည့်တဲ့ဝေဒနာလေးဟာနော်တဖြည်းဖြည်းနဲ့ပြောင်းသွားတာလေးတွေ့လိမ့်မယ်တိုးနေတာကနေပြီးတော့ယော့သွားတာလည်းဖြစ်နိုင်တယ်ယော့နေတာလေးကနေတိုးလာတာလည်းဖြစ်နိုင်တယ်ရှိနေတာကနေပြီးတော့မရှိဘဲလည်းဖြစ်သွားနိုင်တယ်မရှိရာကနေပြီးတော့လည်းပဲရှိလာနိုင်တယ်စိုးအောင်တဲ့ဝေဒနာလေးကမရှိဘူးခုပေါ်လာပါပဲအေးအဲ့ဒါမရှိရာကနေရှိလာတာလေပြောင်းလဲတာပဲလေအဲ့ဒါလည်းမမြဲတဲ့အနေစာပဲစိုးကရှိတယ်ခုမရှိတော့ဘူးဆိုရင်ဒါလည်းမမြဲတဲ့အနေစာပဲစိုးကမရှိဘူးအခုရှိလာတယ်အဲ့ဒါလည်းမမြဲတဲ့အနေစာပဲစိုးကတက်တောင်တက်တာလေးရဲ့အခုတော့တိုးလာနေတယ်အဲ့ဒါလည်းမမြဲတဲ့အနေစာပဲစိုးတော့ကတော့မခံမရနိုင်အောင်ဖြစ်နေတာအခုတော့အတော်လေးခံစားသွားပါပြီဒါလည်းပဲမမြဲတဲ့အနေစာပဲအဲ့ဒါမမြဲတဲ့အနေစာသဘောတွေပဲအဲ့ဒီမမြဲတဲ့အနေစာသဘောလေးကိုမြင်အောင်ကြည့်ခန္ဓာမှာမြင်အောင်ကြည့်နော်ပါဇက်နဲ့တည်းမမြဲဘူးအနေစာလုံးနေတယ်အဲ့ဒါပါဇက်အနေစာကြီးအဲ့ဒါဝိပဿနာမဟုတ်ဘူးဝိပဿနာဆိုတာခန္ဓာမှာတကယ်မမြဲတာလဲတွေ့နေရမှာခန္ဓာမှာကိုယ်စောင့်ကြည့်နေတဲ့ဝေဒနာလေးအမျိုးဖုံပြောင်းလဲနေတာကိုလည်းပဲ
ဉာဏ်မျက်စိနဲ့မုတ်ချဆက်ဆက်မြင်နေရမှာဖြစ်တယ်ဦးဇင်းပြောတဲ့အတိုင်းနာတိတိချာချာလိုက်နာပြီးကြိုးစားစမ်းပါကြိုးစားမယ်ဆိုတဲ့စိတ်အမြဲတမ်းမွေးထားပေါ်ပေါ်ရောမလုပ်ဘူးတကယ်ကိုနှစ်ကာယုံကြည်နဲ့ကြိုးစားမယ်လို့ကိုယ်စိတ်ကလေးကိုပိုင်းဖြတ်ထားမလက်တဲ့အလုပ်တွေဂျားတဲ့နော်ဒီကိုလာပြီးအားထုတ်တာအကျိုးရှိသွားစေရမယ်အဲ့လိုစိတ်ထဲမှာအမြဲတမ်းထည့်ထားယောဂီတို့တရားအားထုတ်ခြင်းသိသွားပြီဖြစ်တဲ့အတွက်ကြောင့်တရားအားထုတ်မှုရနာကြအောင်စို့အားလုံးကိုစိတ်နှပြချမ်းသာကြပါစေကိုယ်စိတ်နှပြချမ်းသာကြပါစေ။ကောင်းကျိုးလွယ်ဆန္ဒမှန်သမျှတစ်လုံးတော်ဒီမြေဝါကြပါစေ။မဲ့ညာဖူညာနိဗ္ဗာန်လင်းမြန်စွာရလွယ်ရောက်လွယ်ဖြစ်ကြပါစေ။သာဓုသာ